Quindi dalla rana in età maia, ciò se con le cunni. Cosa di grida tanto, ya, si se gangoni. Dodre la vieggio, ne ye. Credi la rana se dongoni, autovala, te ye, teningani. Yagonai di la gine gugnone, yana con la mancia, valo manci di irna, mi già nei pema. Dodre la vieggio, rudama, caroni, ci tu si incembare. ทุติยสังวยมายินดีเตียงเวเตียงละอุทุจาระตรอกองเมียอายุสนิสงสัตติสกัดดุไดญาเดนะสงญมามีเกโมสัตติสกัดดุไดญาเดกุโดษิญญาทาวระดานะกุโตอภิตาตนามีนายสกัดดุไดญาเดกุโดษิญญาอานะอานะกุสินุอลูยีเสมะฉัมมีเตียงสกาลีเนเงเปาะปะปิเมคุณโนบาญาเปาะปะเจนเลยสอยเนสอยะชิกรอมญาจี ตมบราปาลีโดสิทธาเวกาลนวะ35มาฮ้อถ่าเดสิทธันตันตันทุกขวะหันสุเรติสกะลงนี้อยู่ภิโรสิทธันตันตันทุกขวะหันตันตันสมมาปิติภิเวยินเจติ่งเวณีเดสิทธันสิทธิทุกขวะหันฉันตาโกส่องอีปิสุปันมาเลฉันตาสีเดนองตมลองมาเลฉันตาสีเด ဆုံးမမထားတဲ့စိတ်ကရေထနေတဲ့ဒီစိတ်ဟာချမ်းသာကောင်းမဆောင်မဲနဲ့ဆင်းရဲဒုက္ခကိုဖြစ်စေတယ်လို့ဒီလိုဆုံးမတဲ့ဒီဆုံးမတဲ့ကလေးယူပြီးတော့ဦးဇင်းကစိတ်ကရေလို့ဒီလိုကောင်းစီနေပြပြီးတော့တရားနာကြရအောင်စိတ်ကရေဘာတရားလဲစိတ်ကရေပါဗျာသူဖွဲ့စိတ်ကရေထတာဆိုနော်စိတ်ကရေထနေဘာနဲ့ထင်ရမလဲသတိနဲ့ထင်ရမယ်နော်ဘာနဲ့ထင်ရမလဲ กิริยาอัจจนะเตยังกิริยาโมมีเตยังปัญชินเตนะสอพยัญชนะอะดูนันโนนันนะงาบาสิโกจะยะอะอะนังละกลิจีสุพุทธะกงโตพุทธะกงโตมังคะญโยมังคะญโยอุโสญะโนมังคะญโยสิโกบายิเตยังสิโกบายิเตยังธัมมะกงโตธัมมะกงโตมังคะญโย ဥဇောမြတ်တို့သံဃာကုံတော်မင်္ဂမျိုးဥဇောမြတ်တို့သံဃာကုံတော်မင်္ဂမျိုးဥဇောမြတ်တို့သံဃာကုံတော်ဒီဘကုံတော်ဒီဘကုံတော်မင်္ဂမျိုးဥဇောမြတ်တို့သံဃာကုံတော်ရှိကိုပါယိဗျာရှိကိုပါယိဗျာဆရာကုံတော်ရှိကိုပါယိဗျာမင်္ဂမျိုး ဥဇောမြတ်တို့သံဃာမြတ်တို့ရှိကိုပါယိဗျာရှိကိုပါယိဗျာတာရဝဏလုံးကြောင်းတရောကောင်းအပေါင်းတို့တာရဝဏတရားနာနေကြပါရဲ့များတက္ကမဘောင်တရောကောင်းတို့ဒုံမေတရားရှိခင်စိတ်ကောင်းဝိညာဉ်ပါရဲ့ဆိုရဲ့သင်္ဒရောရှင်ပရိသတ်ပေါင်းတို့သည်ပင်စနန္ဒဂုဏ ဘုရားကုန်တရားကုန်တန်ခါကုန်နေမိဂုံပါကုန်ဆရာသခင်ယေရှုရှင်တို့ဤယေရှုတော်အစိုးကုန်တော်နန္ဒတွေကုန်ဟောနထာတိစေနေတိုင်းညစညတိုင်းအိတ်တော်လဲတာဒုရင်တာလည်းယုတိစွာရှိကိုလိုက်ကြကုန်ရသည်ကြည် အလုံးစံပါရအရာကိုကလေးနဲ့ထိုင်ပြီးတော့တရားနာကြရအောင်စိတ်ကြည်ရဲ့ပြဿနာပြဿနာဓမ္မပရပါဠိတော်မှာဟောထားတာဒုန်ိကသာလဟုသောယတ္တကာမနိဗ္ဗာန်တိသောစိတ္တသဓမ္မသောတာလူစိတ္တံတံတုခဝဟံဒုန်ိကသာလဟုသောယတ္တကာမနိဗ္ဗာန်တိသော ဒီကဝေမိတ္တလေးဝါကျနာတို့ရှင်သမီးတို့တာတော်နှလုံးပြောင်းတော်ကောင်းပေါင်းတို့ဒုံနိကဟတာအလွန်နှိမ်နေနိုင်ခဲ့သောသူရဲ့စိတ်ကအလွန်နှိမ်နေနိုင်ခဲ့တယ်နှိမ်နေဖို့သိခဲ့ရင်လည်းနော်နှိမ်နေဖို့ကုသဆက်ပြဖြစ်ဖြစ်မခဲယုံလားခဲယင်လားခဲယင်ပါဗျာနော်စိတ်နာတိပြန်လေးထားပြီးတော့ဘဲမှာမသွားနဲ့ဒီနာတိပြန်လေးမှာပဲထား
။ထားပြီမဲ့ရရလား။ရောက်ပါသူသွားကြတယ်နဲ့ရောက်သွားတယ်နော်။ဒုံနေကသာအလုံးသိမ့်နေနိုင်ခဲ့သောလဟုနောလင်းမြန်သောဖြစ်ချင်းချုပ်ချင်းရှိသောတို့ရဲ့စိတ်ကလင်းမြန်တဲ့ဖြစ်ချင်းချုပ်ချင်းရှိတယ်။အခုပဲတခုခုဖြစ်သွားတယ်။အခုပဲတခုခုဖြစ်ပြီးတာလေပြီးသွားတယ်။ဆိုကြပါစို့တို့တွေငကယုံပြိုင်သွားဖို့ကြမယ်။စိတ်ကငကယုံပြိုင်ရောက်သွားတယ်နော်။အနောမစလောင်းပြည့်စည်တွေသွားဖုံးကြမယ်စွန်းစားကြောင်းမှာဒီနေ့မနေ့ပါရင်ရွေးတယ်မသိသွားစားကြမယ်စိတ်ကအဲ့ရောက်သွားတယ်နော်အရှိတကုံပြတ်သွားဖုံးမယ်ဟိဘုဒ္ဓကရသွားမယ်ဟိဆိုတိုင်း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 ဆိုဒါလည်းရောက်သွားလဟုနောလင်းမြန်သောဖြစ်ချင်းဖြစ်ချင်းချုပ်ချင်းဖြစ်ချင်းလင်းမြန်သောဖြစ်ချင်းဖြစ်ချင်းချုပ်ချင်းရှိတယ်တို့ရဲ့စိတ်ကလင်းမြန်နဲ့ဖြစ်ဖြစ်တာလည်းလင်းမြန်ချုပ်သွားတာပြီးသွားတာလည်းလင်းမြန်တယ်ဒီတဘောနော်ဘလူစိတ်ပဲဖြစ်ဖြစ်ဒီလိုဖြစ်တယ်နော်အဲ့ဒါဆိုတော့ကောင်းတာလည်းဖြစ်တယ်လို့မကောင်းတာလည်းဖြစ်တယ်နော်လျှက်တဲ့မျက်စိတမိတ်အတွင်းမှာစိတ်ဟာကပြေနဲ့ကြည်ပြီးတော့ဖြစ်တယ်တဲ့တို့ရဲ့စိတ်လျှက်တဲ့မျက်စိတမိတ်ကလေးအတွင်းမှာစိတ်ဟာကပြေနဲ့ကြည်ပြီးဖြစ်တော့တို့စိတ်ကောင်းတာဖြစ်နေရင်လည်းကောင်းတဲ့စိတ်ဒီကပြေနဲ့ကြည်ပြီးတော့ဖြစ်တယ်မကောင်းတာဖြစ်နေပြီဆိုရင်လည်းမကောင်းတဲ့စိတ်ဒီကပြေနဲ့ကြည်ပြီးတော့ဖြစ်တယ်အဲ့တန်းနိုင်တဲ့မြတ်ဒီစိတ်ကိုကောင်းတာလေးဖြစ်အောင်ဆုံးမပေးဆုံးမပေးဆုံးမပေးတဲ့ကြားရရအောင်စိတ်တိုင်းကြလောက်အစဉ်မချောချင်နော်လူကြီးတွေကလေးတွေတကကဆုံးမတဲ့ပြောနေတဲ့ကြားရရဆုံးမနေတဲ့ကြားရရအချိုးကိုမပြေဘူးဆိုပြီးတော့ပြောကြတာရှိတယ်နော်တို့စိတ်ကကြည်ကြည်အခုဒီထဲမှာထိုင်နေတဲ့သူတွေအားလုံးတရားထိုင်နေကြလို့ဆိုရင်တော့မဆိုးဘူးနော်တရားထိုင်နေမကြတဲ့သူဆိုလို့ရှိရင်ဒီစိတ်ကပြေးတာသူ့ဖမ်းရတော့ဈေးရောက်သွားပြန်ကြောင်နဲ့ကြောက်သွားတာလာတာပြောတာပါတာဆွတာကစားတာရောင်းလိုက်ဟိုရောက်ဒီရောက်တခါတခါတရားထိုင်လို့အချိန်သာပြည့်သွားတယ်စိတ်ကသူ့ထိန်းနေရတာဒီကလေးထိန်းနေရတယ်လို့ပဲနော်ကြွေရင်များလို့ပဲတဲ့နွားရင်များလို့ပဲတဲ့မြောက်လို့ပဲတဲ့တို့စိတ်ကဟိုတဲခုံလိုက်ပြန်လိုက်တက်ခက်တာဒီစိတ်ကိုထိန်းရတယ်နော်အဲ့ဒီစိတ်ကိုထိန်းနိုင်ရင်သိချမ်းသာတယ်အဲ့ဒီစိတ်ရက်ကဘယ်လိုမဆိုထတာအချားသူတွေအချားအရာတွေကြည့်ရထတာတာရှောက်ကြံစိတ်ကြည့်ရထလို့ကျန်တာကြည့်ရထတာနော်စိတ်ငြိမ်ကြနာငြိမ်ဒုန်နိကသလုံးသောယတ္တကမ္မနိပါတိသောစိတ္တသတ္တပလောသာတို့စိတ္တံတန္တံဒုက္ခဝဟံဣကဝေပရိသေဝဇ္ဇာရိရှင်မိတို့သာရောနှလုံးကြောပြောင်းကြရကောင်းပေါင်းတို့ဒုန်နိကသလဟုနောဒုန်နိကသအလုံးနိုင်နေနိုင်ကဲသောလဟုနောလင်းမြသောဖြစ်ခြင်းချုပ်ခြင်းရှိသောယတ္တကာမနိဗ္ဗာန်တိနောအမမရှိတဲ့ကာမကောအာယုန်ဒီမှာကြောက်ရောက်ပြီးတော့ပျော်နေလေရှိသောဒုစိတ်ကကာမကောအာယုန်ဒီမှာရောက်ပြီးတော့ပျော်နေတာတရားအကြာကြီးတနာကြီးထိုင်တာရဲ့နော်ကာမကောအာယုန်ဒီလည်းဆိုကြပါစို့ကလေးတွေဆိုရင်ခိန်းဆော့တာလို့ဘာလို့စသည်ဖြစ်ပေါ်နေအဲ့ဒီတနာကြီးရဲ့တနာကြီးချင်းရတော့တူတူပဲနော်ဒါပေမဲ့ဟိုမှာကြတော့တို့ကဒါစိတ်ဝင်စားနေတော့တနာကြီးကဘယ်လိုပြည့်လို့ပြန်မှမသိတရားတနာကြီးကြတော့တဲပြီးတော့နိုင်လေးကိုကြည်ရတာနဲ့တုံးကောက်တဲ့တန်လေးမျောရတာနဲ့ဒါမျိုးဖြစ်တယ်နော်အဲ့ဒါဆိုတော့သူရဲ့အာယုံကိုမူတည်တာကျက်စားတဲ့အာယုံကိုမူတည်တာကျိုးနည်းနည်းအသက်ရွယ်အထက်ရောက်ရလာတဲ့တရားရဲ့ရင်းချမ်းမှုတရားရဲ့ချမ်းသာမှုကိုကြိုက်လာတဲ့သူကြတော့လေတရားအာယုံကိုကြိုက်တာဆိုတော့ခင်းစော်တာတွေစူးစူးကူကူအတန်တွေသိပြီးတော့ကြိုက်တော့ကြိုက်တဲ့သူရဲ့အကြိုက်ပုံကိုတည်ပြီးတော့ဒီလိုကြွားချာနော်ယတ္ထကမ္မနိဗ္ဗာန်တောအမှမရှိတဲ့ကာမကောအာယုန်ဒီမှာကြပြီးတော့ရောက်ပြီးတော့ပျော်နေလေရှိသောစိတ်တသာအဲ့ဒီစိတ်ကိုတမတော်ဆုံးမခြင်းတည်သာဓုကောင်း၏အဲ့ဒီစိတ်ကိုဆုံးမနိုင်ရင်ကောင်းတယ်အဲ့ဒီစိတ်ကိုမဆုံးမနိုင်ရင်တော့မကောင်းဘူးဘောစိတ်တံတံဒုက္ခဝဟံစိတ်တံတံဒုက္ခဝဟံတန်တန်ဆုံးမပြီးပြီဖြစ်၍ယဉ်ကျေးနေသောတိမ်ဝေးနေသောစိတ်တန်စိတ်သည်ဒုက္ခဝဟံချမ်းသာကိုဆောင်၏ပစ္စုပန်မှာလည်းချမ်းသာစေတယ်။နောက်တမလုံးမှာလည်းချမ်းသာစေတယ်။လူချမ်းသာ၊လက်ချမ်းသာ၊နိဗ္ဗာန်ချမ်းသာတိုင်ရောက်ရစေတယ်။အဲ့ဒီစိတ်ကိုမဆုံးမနိုင်ရင်အဲ့ဒီစိတ်ကကရေထမယ်။နော်။စိတ်ကရေဗုဒ္ဓရှင်ကြီးဆရာတော်ကဘုဒ္ဓရတ္တဆိုတဲ့အမည်နဲ့စာရေးဥစဉ်တော်ခရယာလေးတို့ဒီနေ့မနေ့အတော်ဝါလာတည်းအမတ်တရားဆိုခရယာလေးတို့ဥပနဲ့ပဲရေးပြီးတော့နှံ့ပို့လိုက်။သူရေးပြလိုက်တဲ့ခရယာရဲ့ခေါင်းစည်းရနဲ့စိတ်ကရေပြ။အဲ့ဒါနဲ့ဩဒီတရားလေးဟောလိုက်ပါဦးမယ်ဆိုပြီးတော့အဲ့ဒါကိုဟောပြတယ်။ဆရာတော်ကလည်းရေးပြလိုက်တဲ့ဆိုရင်စိတ်ဒီစိတ်ဒီရေးမနေခဲ့ဣန္ဒြေမဲ့ဘုံများအာယုံတို့တွဲဆုံ၆ချာဟူတည်သွားနေ
ما آسي تي نا كتي بشي مني سيكتوي خي سكت ما آجي أسوي تولون كي أمي نيسي سيكي يجاو إيجي سامي آنين جكي كي يسيكو لاي لاي سوتي كي دو ميمي يدجي جي تو سيكا كي يتابي لاي لاي سوني را فدو كي ناي ملي سيين فدو ماما كي ناي ناي كي ناي ناي دوا دو مولي شيدي هلي دو مولي دوا دوا بلو لسو ميمي يتجي بي تديني يتجي بي مرسلشي هلي كي يتاراني جاو مي كي دو لي سيكي آن سيكي سيكي يي مني كي إندري مي بو يا أيوم دو توري سيدي يا جيني لا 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 နာရှိတိုင်းနဲ့မကြမ်းနဲ့ပဇက်ရှိတိုင်းနဲ့မပြောနဲ့ဆိုတာရှိတယ်တို့ရရလုံးရှိတိုင်းရှောင်မြင်တော့သူများအပြစ်မြင်တယ်ကိုယ့်အပြစ်ကြတော့မမြင်တော့နားရှိတိုင်းကြားတော့ကောင်းတာတွေကြားပြီးမဆိုးမကောင်းတာတွေကြားပြီးတော့အောက်ပြတို့တွေဖြစ်တယ်နော်ပဇက်ရှိတိုင်းပြောတော့သူများမကောင်းကြောင်းကိုကောင်းကြောင်းဆိုတော့ပြောတတ်တာဟုတ်ဒါကုသဇင်သဘာဝကိုကြောက်ကြရဲ့ပုံမှန်မိမရဲ့ပုံမှန်နော်ကုသဇင်မှန်မှ
ဣန္ဒြေယံအထိမေစိတ်ကိုလည်းဣန္ဒြေယံအထိမေဒီလိုထိမေဆိုလို့ရှိရင်သကုတ္တရကာနဇေဝကာယမျက်လုံးအထိမေသောတာနာအထိမေကာနနှာခေါင်းစင်ဝါရှာကာယခန္ဓာကိုမနစိတ်တောင်းထိနိုင်တဲ့သူဟာတဲ့ချမ်းသာတဲ့သူပဲမထိနိုင်တဲ့သူဟာဘယ်ရထစီစီရဲ့နော်ဆိုလိုက်စိတ်တွေစိတ်တွေဣန္ဒြေယံမေဘော ညာအာယုံတို့အာယုံတို့အာယုံမြိုင်ဘုံမှာတို့ရရောက်ကြတာနော်ဆိုတွေ့ဆုံးချောက်ချာတွေ့ဆုံးချောက်ချာကုတီသွားနေမအားစိတ်တွင်မအားစိတ်တွင်ညာကတိဖြင့်ညာကတိဖြင့်စိတ်ကြမားတာမျိုးဘယ်လောက်ထိလုပ်လဲဆိုရင်ကတိတသိမ့်ထိလုပ်တယ်တဲ့မြတ်တဲ့မျက်စိတသိမ့်အတွင်းမှာကတိနဲ့ချီပြီးတော့ဖြစ်တာဟုတ်နော် ဆိုလိုက်မအားစိတ်တွင်မနေစိတ်ဖွဲ့ခရီးစက်ခဲတခါတခါတရားသာထိုင်နေစိတ်ကကြီးတွေဆက်နေသွားတယ်အိုးဆုံးနေတာဈေးရောက်သွားလိုက်စားတဲ့တော့ပြန်ညာရောက်သွားလိုက်ပြောတဲ့ပါတဲ့ညာရောက်သွားလိုက်မဲပြီးတော့မဟုတ်အာတွေးနေတာပါလားလို့ပြန်ပြီးတော့စိတ်ကူးရပြီးတော့အတွေးကိုအတွေးမှန်သိပြီးတော့ဝင်နေထွက်နေပြန်ရှိတာကောင်းပါတယ်ဒီဝါသာထိုင်နေတဲ့စိတ်က ကြည့်ရအောင်သွားနော်ဆိုလိုက်မနေစိတ်ထွက်မနေစိတ်ထွက်ခရီးစက်ခဲခရီးစက်ခဲမာချက်အဆွဲမာချက်အဆွဲဒူလုံးကဲ၍ဒူလုံးကဲ၍မာချက်အဆွဲမာချက်အဆွဲဒူလုံးကဲ၍ဒူလုံးကဲ၍အဆွဲရပါနေတာလားပန်းနေတာလားပါနေတာပါအဆွဲမာပြီးတော့လုံလုံကဲကဲကိုမာပြီးတော့ဆွဲလန်းနေတာတဲ့ဆိုလိုက်အမြဲနှိပ်စက် စိတ်ကြေကြောင်စိတ်ကြေကဒုက္ခလူစင်တွေကိုအမြဲတမ်းနှိပ်စက်နေတယ်ဆိုအမြဲနှိပ်စက်စိတ်ကြေကြောင်စိတ်ကြေကအိပ်ပြက်စားပြက်အာအိပ်ပြက်ခက်ကြေစိတ်ဘူးလိုက်လိုက်စူသည်ကဲသူမိမိမြဲတရီကြီး အိပ်ပြက်စားပြက်အာရင်ကြီးပြက်ပြီးတော့ကရက်စိတ်ကိုလှိုက်လိုက်ဆူနေတာဟောဘယ်သူကကြေတာလဲဆိုရင်မိမိရဲ့တတိယမိမိရဲ့ပါကြေတာလဲတတိယပါကြေရက်စိတ်ကိုလှိုက်လိုက်ဆူတီကဲသူမိမိရဲ့တတိတီတတိလေးရပဲဖိနာဆိုတော့ဒီတတိလေးနဲ့တန်တဲ့မြတ်ကိုစိတ်ကလေးကိုမလိမ္မာလိမ္မာအောင်မြင်ကြည့်ကြည့်အောင်မသိမ့်မွေ့သိမ့်မွေ့အောင်တန်တဲ့မြတ်ဆုံးပါ ရသော်ဗျာဒီတော်ဒီတန်ယန္တန်ကြီးတာဝေဒီဝံပနာဝေဒီနာမိစ္ဆံပရိဒံစိတ်တံပါပိယောနံတရောကလေးဆိုပြီးဆုံးမထားတာရှိတယ်။ယံသူတယောက်ကယံသူတယောက်ကိုကြည့်မြင်ရလို့ယံသူတယောက်ကယံသူတယောက်ကိုမောင်းလို့ပျက်စီးအောင်ဖြစ်စီးနိုင်တာချက်တဲ့မိစ္ဆံပရိဒံစိတ်တံကိုယ့်ရဲ့မကောင်းတဲ့စိတ်ကသာပါပိယောနံတရောကလေးအဲ့ဒီလိုရုပ်မာတဲ့သူမကောင်းတဲ့သူဖြစ်အောင်လုပ်ပေးနိုင်စွမ်းရှိတယ်တဲ့။
ตัวเนี้ยกูจิเมียนโลตัวเนี้ยกูมองโลตัวเนี้ยกูไม่รู้ล้านโลเจ้าสีสีดำเนี่ยสีแดงเนี่ยถ้าทำมาว่าไม่ทำไมกูสิกาเก้าหนีไม่เจ้าสีบูเด็ดเห็นว่าเช่นเดียวเจ้าสีวิญญาณสิไม่สามารถได้สิจังปังปีโยนนั่นตลอดเลย ดูเดียวจีวันเนี่ยดูเด็ดเด็ดชั้นอะไรสุราอเมจ้าอเมจ้าสิมิวเรียจ้าวิสิติงอะไรจ้าวสุราเจ้าเด็ดตามมาบริจาคสิจังเตรียมโตเนี่ยตลอดเลยตุยตามมาบริจาคสิจังก้องเนี่ยสิจังเตรียมโตเนี่ยตลอดเลยยิ่งเนี่ยเด็ดชั้นอะไรดูเช็ดตาจะมีวารียาตัดมีอุจฉนนุนุน้ำกล้าวไปมีรีบีบีน้ำกล้าวพิเศษอุจารีบีบีน้ำกล้าวยืนดีดีทุกบีบี ที่กลี้ยกองเนี่ยสิ่งไม่ชิวจูซ่าอัตมุไม่ชิวส่วนยังอันนี้เป็นสิ่งอุตสาหะที่อุตเต็มไม่ชิวเนาะแต่ช่วงนี้ว่าไม่เป็นไม่เป็นไม่สมิวเรียไม่เป็นไม่เป็นไม่ตัวเองสิ่งกองนี้เนี่ยดูกรายจูซ่าอัตโตโตตัวเด็ดดุรีดอกอินเดียวันดูเด็ดดุรีดอกรุ่นอะไรจีวันดูเด็ดดุรีที่โลกการเนี่ยมันยังสองสิ่งนั้นสิ่งนั้นสิ่งเนาะตามมาบริจาคสิ่งนั้นที่ยังโตนั่นตัวเก่งยิ่งเนี่ยเดือดสุราเนี่ยกุศลจังสิ่งกองนี้จัง จุ่มเนี่ยเดือดสุราเนี่ยกุศลจังสิ่งสูงจังสิ่งวายโลกาเวพิพิลุมุยโลกาเวพิพิลุมุสสัยเวพิพิที่อาตมาอดีเวพิพิเป็นชุดอ่อนจีจีสิ่งกองนี้สิ่งเดือดสิ่งเกี่ยมมาทานเดือดสิ่งเลี้ยวตัดดีเลนเนทัยในเดือดฮะสิ่งชั้นอะไรที่วันดูเต็มบุษีเดนะกุศลกุศลที่ในใจอันเนี่ยดูจารอที่วันดูเต็มอันเนี่ยนะที่ตัวเราสั่ง ชีวิตยาชีเดสุมาทาราชีเดเป็นสุมาทาราเลยสิโลกามาจีวันดูเด็ดเด็ดมันมีอาศัยเด็ดเด็ดสุยุบยาชีเด็ดมันมีอาศัยจีจงจีวันดูเด็ดเด็ดมันมีอาบาลเลยสิเอ็ดเด็ดเด็ดสุยุบยาชีเด็ดมันมีอาศัยจีจงจีวันดูเด็ดเด็ดสุยุบยาชีเด็ดมันมีอาศัยจีจงจีวันดูเด็ดเด็ดสุยุบยาชีเด็ดมันมีอาศัยจีจงจีวันดูเด็ดเด็ดสุยุบยาชีเด็ดมันมีอาศัยจีจง สุยบยาซีเรดุมันมีอาศัยจีจงสุยบตัวเรดุมีอาศัยตัวเรดุมีจีจีที่ส่งตัวเรดุที่ส่งเนี่ยที่ตัวเรดุที่ส่งยิ่งจีจีเรดุอะไรอย่างกูพิสูจน์กันเนี่ยที่กันเนี่ยสุดาชีเดกูพิสูจน์กันมากันมาผู้สิ่งกูดูมันที่ไหนมันส่องช่องไหนนะอะไรสุยบยาซีตัวเบสิสุยบว่าสุยบกองนั้นลูกเชนท่านลูกไหลสิ่งกูมันที่ไหนบกองนั้นเดียวเนี่ยท่านเดียวไหลเนี่ยอาบัติน่าชื่อว่าจิมเป็นปานนิบาลลูกเชนท่านลูกไหลเนี่ยอาดีนางามี มุดาวาระตุลาเมรยาสติปอะไรลูกเชียนท่านลูกยังไงท่านลูกยังไงมาที่ไหนสุยบยาซีเรดุมันมีอาศัยจีจงทุเรียนยาตัวเพียงอาศัยจีจงเนี่ยปอกินได้ใครเนี่ยได้มะกงเนี่ยสิกาใครเนี่ยได้ทุเรียนเราเนี่ยนะตัวเอสิกาเก้าเนี่ยเนี่ยเย่มะกงเนี่ยเนี่ยเป็นเนี่ยผู้เบี้ยวในเลสัยป้าป้าตัวเมียรับมาดีมโนเลยมโนสระสิกุบอยู่ป้าป้าตัวเมียสระมะกงเนี่ยเนี่ยเบี้ยวรับมาดีสระเบี้ยว ตัวเสียก้อนเนี่ยเนี่ยมันก้อนเนี่ยเนี่ยเป็นอย่างผู้เดียวเลยมันก้อนเนี่ยเนี่ยผู้เดียวเด่นนั่นตั้งแต่ประมาณนั้นพอไม่รู้เลยสุดแล้วมันก้อนน่ะอายุเนี่ยด้วยจีเวียนลากันนะอันนี้มันก้อนเนี่ยเนี่ยอายุเนี่ยมาจีเวียนเนี่ยสิมาดีก้อนเนี่ยเนี่ยอายุเนี่ยผู้เดียวแต่จีเวียนเนี่ยสิที่อันตรายเนี่ยคุ้มสิ่งที่คุ้มสมบัติเนาะพอมาตัดตานามาสัตว์เราอภัยยาตระกี้หันตัดดีตา มะก้อนเนี่ยมันเบี้ยวบีโร่ไม่มีโยโย่ผมก็สั่นๆเนี่ยนี่เด็ดด้วยสัตว์เราอภัยยาเงี้ยตัวนี้สัตว์ที่ดังตัวเกศสุรีเป็นเลี้ยงสุราสิ่งเอเป็นเลี้ยงสุราคุยกูไปนี่ดูเว่ดีมะก้อนเนี่ยยาวมันดีจังสิ่งดูไล่ทายสิ่งกูจะเนี่ยเนี่ยที่เลี้ยงบีโร่สิ่งกูพยายามทำสิ่งเป็นเนี่ยตีนี่เนี่ยที่ดังแม่สุรีเนาะจะเนี่ยเนี่ยอีกเป็นอะไรนะโลกมันจีวันตัวเด็ดด้วยมันเนี่ยสิ่งเอเช่นตะเคียนพิเศษ สุยบยาซีเรดุมันมีอาศัยเช่นจะเข้มขึ้นเดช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  สิ่งไม่ยุ่งกับบาปเจริญเลยตัดได้สิ่งไม่ยุ่งกับบาปเจริญเลยตัดได้สิ่งไม่ยุ่งกับบาปเจริญเลย
สารเณรมาชื่อเลยรูปังมีตังกิเลสติตังกิเลสติมานวารูปิตุติวิตุสันติอเนกขาตะมหิตินาเตชุบสินเจโลตัตตวาริสินเจเตโลพะยามะฮ้อวูเตชุบสินเจโลตัตตวาริสินเจเตเยโลพะยามะฮ้อวูเตชุญญะนวนโลตัตตวาริญญะนวนยะเตโลเลพะยามะฮ้อวูเตชุญญะนวนโลตัตตวาริญญะนวนเตโลดิโลมะฮ้อวูเนาะ တကယ်လို့ရကြတော့စိတ်တံပြေတံကိလေသာတံကိလေသာဒီမာနဝစိတ်ကြည်တုတ်ပြီးဝိတုဥစ္စံတိဣတိဝုဒ္ဒံမဟိတိနာစိတ်စင်ကြယ်လို့သာတတ္တဝါတွေစင်ကြယ်ကြရတာတဲ့စိတ်ဉာဏ်လို့သာတတ္တဝါတွေဉာဏ်ကြရတာသူတခါတခါစိတ်ဉာဏ်ကြည့်ပါနော်ဘလို့လို့မလမ်းမဆိုင်ဖြစ်စိတ်ကြည့်စင်ကြယ်နေတယ်ဖြူစင်းနေတယ်ကြည်နေတယ်ဆိုလို့ရှိရင်အိုးဘလို့လို့ကအတိဖြစ်နော်အိုးဘလို့လို့တက်တက်ကြွကြွဖြစ်
ကိုယ်တော်ကိုယ်ရတဲ့သူတွေတမောရတဲ့ဝါသနာပါတဲ့သူဆိုကြပါစို့ စိတ်ဆိုးနေတဲ့ဆိုင်စိတ်မကြည်မှာမလို့ပေါ့နော်မမြဲချင်လို့ပါတာမျိုးတွေဖြစ်တယ်နော်အလုံးတတ်ဖို့ရဲ့ဝါသနာပါတဲ့ဒီမိုင်းနေရှိတယ်တို့တို့မိုင်းတွေသိဝါသနာပါတာရှိတခါကြီးတွေဒီတိုင်းပါပဲတို့ဘုန်းကြီးတွေပဲအေးဘယ်လောက်ပဲဝါသနာပါပါစိတ်မကြည်ဘူးသူစိတ်မလန်းဘူးဆိုလို့ရှိရင်အိုးမရချင်ပါဘူးမလန်းမဆိုင်နေတာမျိုးပြောတယ်စိတ်ကညာလန်းဆန်းနေခါရိုက်ပြီးပါဘူးငါတို့ပြောငါတို့
ပဲကောင်းမလားပြောတော့ကောင်းကောင်းပြန်မဆက်ဆံခြင်းဘူးနော်စိတ်ကလေးကောင်းနေလို့ကမြလုပ်တယ်လေကောင်းတယ်အဲ့ဒါဆိုတော့တတ်နေတဲ့မြတ်ဒီစိတ်ကလေးကိုမလိမ္မာနိုင်မအောင်မြင်ကြည့်ရင်ကြည့်အောင်မတင်မွေးတင်အောင်ဆုံးပါစိတ်ကြံပြီးတန်ကိလေခြံပြီးတန်ကိလေတန်ပြီးမာနဝစိတ်ဒီတုတ်ဒီဝိလုဇံတိဣတိဝုဒ္ဓံမဟိတိနာတဲ့စာရင်းမှဒီလိုရှိစိတ်စင်ကြယ်လို့တတ္တဝါတွေစင်ကြယ်ကြရတာတဲ့စိတ်ညံ့ွမ်းလို့တတ္တဝါတွေညံ့ွမ်းကြရတာလို့ပြောဆိုရဲနော်တို့သူတော်ကောင်းတွေတတ္တနဲ့မြန်စင်ကြယ်မှုမဖြစ်ချင်လားဖြစ်ချင်လားဖြစ်ချင်တယ်ဆိုတတ္တနဲ့မြန်စိတ်ကလေးစင်ကြယ်အောင်ထားဖို့အခုဦးဇင်ပြောနေတဲ့အချိန်လေးမှာကိုယ်စိတ်ကလေးစင်ကြယ်မနေဘူးလားစင်ကြယ်နေလားစင်ကြယ်နေတော့မချမ်းသာဘူးလားချမ်းသာချမ်းသာတယ်နော်တခုခုအာယုတခုခုဝင်လာပြီဆိုလို့ရှင်စိတ်ကနောက်သွားပြီစိတ်ကညက်သွားပြီစိတ်အဆင်မပြေဘူးဆိုလို့ရှင်ဟိုလိုအဆင်မပြေတော့ပြောရတာလည်းအဆင်မပြေတော့နေရတာလည်းမပြေတော့ဒီလိုကြီးဖြစ်တတ်တယ်နော်ဒီစိတ်ကလေးတက်တဲ့နည်းလိမ္မာညင်ကြီးဒိမ့်မအောင်ဆုံးပါဒီလိုလေးဦးစင်လို့ပြောလိုက်ချင်ဆိုလိုက်စိတ်လိမ္မာမရုတ်တက်တာမီစိတ်လိမ္မာမရုတ်တက်တာမီစိတ်မလိမ္မာရုတ်နာလိမ့်မီစိတ်လိမ္မာရုတ်နာလိမ့်မီအယုတ်အမြတ်စိတ်တန်ဆောင်သည်ကျုံညက်တယ်ဆိုတာလဲစိတ်ကြောင့်ပြင်းပြတယ်ဆိုတာလဲစိတ်ကြောင့်ဆိုလိုက်အယုတ်အမြန့်စိတ်ဓာတ်ဆောင်သည်ဘဝဆိုတာကိုယ့်ရဲ့စိတ်နဲ့စိတ်အတိုင်းထိုက်တန်တဲ့အကျိုးပေးတာတတိထန်းကြီးဘလူဘဝပဲဖြစ်ဖြစ်ဘဝဆိုတာကိုယ့်ရဲ့စိတ်နဲ့ထိုက်တန်တဲ့အကျိုးပြန်ပြီးတော့ပေးတာတချို့ကိုယ့်ရဲ့ဖြစ်နေတဲ့ဝဲဖြစ်နေတဲ့တိတ်ဆိုင်ဖြစ်နေတဲ့သူ့ရဲ့စိတ်နဲ့ထိုက်တန်တဲ့အကျိုးကိုသူပေးတာဘာဖြစ်လို့လဲဆိုတော့သူမကောင်းတဲ့စိတ်တစ်ခုခုထားပြီးတော့ဒီမကောင်းတဲ့စိတ်အတိုင်းထိုက်တန်တဲ့အကျိုးကိုပြန်ပြီးတော့သူရအောင်တချို့လူတွေဖြစ်နေတယ်ချွတ်ချုံမောမောဖြစ်နေတယ်အစီပြေတယ်ချမ်းသာတယ်ပြည့်စုံတယ်သူ့ရဲ့စိတ်အတိုင်းကောင်းတဲ့အကျိုးကိုပေးတယ်တချို့လူဖြစ်နေပေမဲ့စည်စည်ရဲ့ချိုးတဲ့အစီမပြေဒီလိုပဲယက်တိကြတဲ့လူတွေရှိတယ်သူ့ရဲ့စိတ်အတိုင်းဒီလိုအကျိုးပေးတယ်ဘာဖြစ်လို့လဲဆိုတော့အခုထားခဲ့တဲ့စိတ်ရဲ့အရင်ထားခဲ့တဲ့စိတ်ရဲ့ဆိုတာရှိကိုအရင်တော့ထားတဲ့ခုစိတ်ကောင်းငကောင်းလုံးကောင်းထားပြီမဲ့အရင်တော့မကောင်းတဲ့စိတ်ထားခဲ့မကောင်းကျိုးကဝင်ပြီးပြီလားဗျ။ဒါပေမဲ့အခုစိတ်ကောင်းထားရင်အချင်းချင်းဒီနေ့ကြာပုံပေါ်နောက်နေ့ရွှေပုံပေါ်ဖြစ်သွားတတ်တယ်။အဲဒီထားကြည့်။စိတ်ကောင်းနှလုံးကောင်းမရှိရင်ဒီနေ့ရွှေပုံပေါ်ဖြစ်ပြီပဲ။နောက်နေ့ကြာပုံပေါ်ဖြစ်သွားကြတဲ့လူတွေအများကြီးရှိတယ်။ဘဝဆိုတော့ကိုယ့်ရဲ့စိတ်နဲ့ထိုက်တန်တဲ့ကျူပီးတာတတ်တဲ့များတို့တော်ကောင်းတွေဘဝမကောင်းခြင်းလားကောင်းခြင်းလား။ဆန်းသာမှုပြည့်စုံမှုငြိမ်းချမ်းမှုမရကြုံလာရခြင်းလားစားခြင်းနဲ့ဆင်းသက်တဲ့ညာဒီစိတ်ကလေးကိုစိတ်ကောင်းလေးမွေးထားနော်စိတ်ကောင်းလေးမွေးထားဖို့လိုတယ်နော်ဥစဉ်ကနောက်မှာဇာတိတို့ရေးထားတယ်ချိုးလိုက်ခန်းလိုက်ဖြစ်နေတဲ့ကံကြမ္မာကိုအပြစ်တင်နေမဲ့အစားကောက်လိုက်ချောင်းလိုက်ဖြစ်နေတဲ့သင်ရဲ့စိတ်ကိုအရင်ပြင်ပေးလိုက်ပါ
တို့တော့ဝိုင်းရဲ့တိတ်ဖြစ်တယ်နော်တိတ်ဖြစ်တယ်အဲ့ဒါအတုတန်းကြီးမကြီးရယ်ချိုးလိုက်ခါလိုက်ဆိုအပြစ်ကိုသွားတယ်အဲ့ဒါကိုအပြစ်တင်နေပဲအစားကောင်းလိုက်ချောင်းလိုက်ဖြစ်နေတဲ့တို့ရဲ့စိတ်ကိုတို့အရင်လိုပြင်ပေးလိုက်တက္ကမကြီးလည်းဖြစ်တတ်တာပဲတက္ကမကြီးလည်းဖြစ်တတ်တာပဲညာလည်းဖြစ်တာလည်းတယ်သီလရှင်လည်းဖြစ်တယ်ဘုလိုစင်မှန်တယ်အကုန်ဖြစ်တာနော်ချိုးလိုက်ခါလိုက်ဖြစ်နေတဲ့ဒီကံကြမ္မာကိုအပြစ်တင်နေမယ်အစားကောင်းလိုက်ကြောင်းလိုက်ဖြစ်နေတဲ့ကိုယ့်ရဲ့စိတ်ကိုအရင်ပြင်ပြီးနော်တနေ့တည်းကဒီစိတ်ကလေးလိမ်မအောင်ယဉ်ကျေးအောင်သိမ့်မွေအောင်ဒီနေ့ဆောင်လျှောက်တယ်ဆိုလို့ရှိရင်စည်ရဲကင်းတယ်ချမ်းသာများနော်ပြစ်ဆုံးပံပါလဲလောကီလည်းချမ်းသာတယ်လောကုတ္တရာလည်းချမ်းသာကောသိင်္ဂသုတ်ဆိုတာသုလကောသိင်္ဂသုတ်တို့မာကောသိင်္ဂသုတ်တို့ဆိုတာဘုရားရှင်ဆုံးမတာရှိတယ်အဲ့ဒီတည်းမှာယဟန္တာကြီးကြီးစီဝေးလုတ်တယ်တဲ့ဘယ်သူတွေစီဝေးလုတ်တာတို့တာမန်လူတွေမဟုတ်ဘူးနော်ယဟန်တိုင်းတွေစီဝေလို့တော့သာသနာတော်အိုးယဟန်တော်တွေအမျိုးမျိုးတင်ပြတာပေါ့နော်အမျိုးမျိုးဆွေးနွေးတာပေါ့အမျိုးမျိုးမင်းရှိတာပေါ့အဲ့ဒါယဟန်တိုင်းတစ်ပါးဒီလိုမင်းရှိတယ်ဘလို့မင်းရှိလဲဆိုရင်သာသနာတော်ပြုသောအင်ဂျင်တော်ကြီးကြီးပွားခြင်းနဲ့တုတ်တဲ့ချမ်းသာခြင်းနဲ့ဆိုရင်တဲ့လူဟာစိတ်ရဲ့အလိုကိုမလိုက်ဘဲနဲ့နော်သာသနာတော်ပြုသောအင်ဂျင်တော်ကြီးကြီးပွားတုတ်တဲ့ချမ်းသာခြင်းနဲ့ဆိုရင်လူဟာစိတ်ရဲ့အလိုကိုမလိုက်ဖဲနဲ့စိတ်ကိုယ်သာလူရဲ့အလိုကိုလိုက်စင်အဲ့ဒါဆိုရင်ဇီဝတုတဲ့ချမ်းသာတယ်လူဟာစိတ်ရဲ့အလိုကိုမလိုက်ဖဲနဲ့စိတ်ကိုယ်သာလူရဲ့အလိုကိုလိုက်စင်ရမယ်တို့ကစိတ်အလိုလိုက်ပြီးတော့သူပြန်ပြောခြင်းနဲ့ပြောလိုက်တာဟုတ်တွေ့ကြရလုပ်ခြင်းနဲ့လုပ်လိုက်တာဟုတ်တကယ်လို့ဇီဝတုတဲ့ချမ်းသာခြင်းနဲ့ဆိုရင်သန္တနာတော်ကြီးနဲ့ဇီဝတုတဲ့ချမ်းသာခြင်းနဲ့လူလောကကြီးနဲ့ဇီဝတုတဲ့ချမ်းသာခြင်းနဲ့ဆိုရင်စိတ်ရဲ့အလိုကိုတတ်နိုင်တယ်များမလိုက်ခဲ့နဲ့လူရဲ့အလိုကိုသာစိတ်ကိုပါအောင်လုပ်တဲ့လုပ်ထိုက်တာကိုလုပ်ဖြစ်အောင်ပေါ့နော်မလုပ်တဲ့မလုပ်ထိုက်တဲ့အရာမှာပျော်နေတဲ့ဒီစိတ်နောက်ကိုမပါအောင်တဏှာနဲ့တင်းတင်းဆောင်ရှောင်းတဲ့ជីវတုတက်တဲ့သူမန္တမစိတ်ရဲ့ကြည်ကြုံမဲ့နော်တုတက်ជីវတုတက်တဲ့သူမန္တမစိတ်ရဲ့အရှင်တကယ်ဆုံးယုတ်ပြည့်စည်တဲ့သူမန္တမစိတ်ရဲ့ကြည်ကြုံမဲ့နော်အဲ့ဒါသူ့အလိုလိုက်မလားကိုယ့်အလိုလိုက်မလားကြည်တိုင်းစိတ်အလိုလိုက်မယ်ဆိုရင်တော့တော်တော်များများဆုံးယုတ်ပြည့်စည်ကြဒီစိတ်ကိုလိမ်မအောင်တင်းတင်းဆောင်လျှောက်တဲ့သူကြတော့တတော်များများជីវတုတက်ချမ်းသာကြတာစီတယ်အဲ့ဒါဆိုတော့စိတ်ကိုဘယ်ရမထအောင်တနေ့တည်းများသိဘာနဲ့သိမလဲဆိုရင်တတိလေးနဲ့သိမယ်စိတ်တွေစိတ်တွေရင်မနေခဲ့ဤနေမဲ့ကုန်များအာယုံတို့တွဲဆုံ၆ချာဟူဒီသွားမအားစိတ်တွေများကတိဖြစ်မနေစိတ်သာဖြီးသွားခဲ့မားချက်အစွဲသူလွန်ခဲ့၍အမြဲတိတ်ဆက်စိတ်ကြရဲ့ကြောင့်အိပ်ပြက်စားပြက်အင်အားပြက်ခဲ့ကရဲ့စိတ်ကိုလှိုင်းလိုက်ဆိုပြီးတေသူမိမိငဲတတိတီကဲမဲ့သူကတော့ကိုယ်တိုင်ပဲအဲ့ဒီကိုယ်တိုင်ရဲ့ဘာခဲ့တာလဲဆိုရင်ကိုယ့်ရဲ့တတိယကိုယ်ပြန်ခဲ့တာတဏ္ဍာကရဲ့မထအောင်ခဲ့နော်ကောင်းမှုကုသိုလ်လုပ်တယ်ဆိုတာလည်းကရဲ့မထအောင်ခင်းနိုင်တယ်အတွေ့အကြုံရှောက်ဖြစ်နေတယ်ဆိုတာကရဲ့ဖြတ်ကရဲ့ထားနေတဲ့ဒီစိတ်ကိုမထိန်နိုင်ဘူးနော်ကောင်းတာဒီမှန်တယ်များဖြစ်နေတဲ့ဆိုရင်ကရမထောင်တတိလေးနဲ့ထိနိုင်လို့တဏ္ဍာမြတ်ထိညာတဏ္ဍာမြတ်ထိညာသဖြင့်နော်ဒီစိတ်ကိုထိနိုင်တဲ့သူတွေကရရှိနိုင်တဲ့အမြင့်ဆုံးဖြစ်တဲ့ယောဂီချမ်းသာအမြင့်ဆုံးဖြစ်တဲ့လောကုတ္တရာချမ်းသာဖြစ်တဲ့သောတာပန်သက္ကရာကအနာဂတ်အဆင့်သူတော်ကောင်းတွေစိတ်ကိုထိလို့ရကြသလိုတို့များလည်းစိတ်ကို၅မိနစ်လောက်ထိပြီးစောင့်ကြည့်ရအောင်နော်ခေအားလုံးအတိယဘုရားပြောင်းပြီးတော့ကိုယ်စိတ်ကလေးကိုစောင့်ကြည့်ရအောင်အမှန်ကိုစိတ်နဲ့ပြန်ချမ်းသာကြပါစေ။